Let's count how many syllables are there in these words. Tiger, happy, strawberry. Okay. နောက်ထပ်နည်းလမ်းတစ်ခုကတော့ဒီလိုမျိုးပေါ့နော်ဒီမေးကြည့်အောင်မှလက်ကလေးကိုထားပြီးတော့အတန်ကိုနည်းနည်းရှည်ရှည်လေးထွက်လိုက်ပေါ့နော် Tiger Tiger အဲ့ဒါ two times ပေါ့နော်ဒီလေးစီလေးကအောက်ကိုနှစ်ခေါက်ကျလာတယ်ပေါ့နော် Happy Happy Strawberry Strawberry အဲ့ဒါဆိုသုံးခါကျလာတယ်ပေါ့နော်နောက်နည်းလမ်းတစ်ခုကတော့ဆိုပြီးတော့လုပ်တဲ့နည်းလမ်းပေါ့နော် Tiger Happy Strawberry အဲဒီလိုလေးတွေလုပ်လို့ရတယ်ပေါ့နော်ဒါဆိုကျမတို့ဘာလို့ syllable counting လုပ်တာလေးကလေးနဲ့လုပ်ပေးတင်တယ်လဲပေါ့နော်ဘာလို့လဲဆိုရင်ခုလိုမျိုး strawberry လို့မျိုးပေါ့နော်စလုံးရှည်ရှည်တွေပေါ့စလုံးရှည်တာတွေကို longer words တွေကိုသင်တဲ့အခါမှာသူတို့ syllable လေးတွေဖြတ်ပြီးတော့နားထောင်တတ်တာသူတို့ spelling အတွက်ပို့ပြီးတော့ကောင်းမှုစေတယ်ပေါ့နော်ပြီးတော့သူတို့ pronunciation အတွက်လည်းပို့ပြီးတော့အထောက်အကူပြုစေတယ်ပေါ့နော်ကျေးဇူးတင်ပါတယ်နောက်ဗီဒီယိုတွေမှာတွေ့မယ်နော် bye bye